ပြင်သစ်နိုင်ငံနဲ့မိဖတ်နိုင်ငံတွေကစီးရီးယားသမ္မတဘာရှာအာဆတ်နဲ့သူ့ကိုယ်စားလှယ်တွေနဲ့အပြန်အလှန်ဆွေးနွေးပွဲတစ်ခုကျင်းပသင့်နေပြီလို့ပြင်သစ်သမ္မတအမ်မနျူရယ်မာကွန်ကတနင်္ဂနွေနေ့ကပြောကြားခဲ့ပါတယ်စစ်သွေးကြွတွေနဲ့တိုက်ပွဲဟာဖေဖော်ဝါရီလမှအဆုံးသတ်နိုင်လိမ့်မယ်လို့မာကွန်ကခန့်မှန်းထားပြီးစစ်ပွဲပြီးသွားတဲ့အခါပြင်သစ်နိုင်ငံအနေနဲ့စီးရီးယားမှာအာဆတ်အစိုးရကိုယ်စားလှယ်တွေနဲ့စီးရီးယားနိုင်ငံကတိုက်ခံအုပ်စုတွေပါဝင်တဲ့ပနမခြေလှမ်းကိုလှမ်းသွားဖို့မျှော်လင့်တယ်လို့မာကွန်ကဖရန့်2သတင်းဌာနကိုပြောပါတယ်ma position elle a changé ခုချင်းကစားပြီးဖေဖော်ဝါရီမတိုင်ခင်အတော်တင်းမှာကျွန်တော်တို့တွေစီးရီးယားတိုက်ပွဲကိုနိုင်လိမ့်မယ်လို့ထင်ပါတယ်။ဘာသာအစလဲအဲ့ဒီမှာရှိနေလိမ့်မယ်။သူကစစ်နိုင်မှာမိတ်နိုင်ငံတွေဖြစ်တဲ့အီရန်ဒါမှမဟုတ်ရုရှားရဲ့အကွယ်ရှိနေလို့သူလည်းအဲ့ဒီမှာရှိနေမှာပါ။အဲ့ဒီတော့ကျွန်တော်တို့ကသူတို့ဒါမှမဟုတ်သူတို့ရဲ့ကိုယ်စားလှယ်တွေနဲ့စကားမပြောချင်ဘူးလို့ပြောလို့မရဘူးလေ။ဒါတော့စီးရီးယားမှာရှိတဲ့ပြည်နယ်နိုင်ငံရဲ့အစီအစဉ်ကညီညွတ်ရစေဖို့ပဲ။သူတို့ကနိုင်ငံကိုအန္တရာယ်ကနေကင်းလို့ဆဲခြင်းနဲ့စစ်မဲ့နေမျိုးဖြစ်ဖြစ်နေခြင်းနဲ့အပြီးတော့ငင်းချမ်းရေးကိုတည်တံ့ခံမြဲစေမဲ့နိုင်ငံရေးအရာဖြည့်ရှင်းနည်းတွေဖန်တီးတော့မှာဖြစ်ပါတယ်။ခရီးရန်လူနည်းစုတိုင်းရင်းသားတွေရှိဟိုင်းနဲ့ဆုံးနေစတဲ့လူနည်းစုအစုအဖွဲ့တွေအားလုံးအကာအကွယ်ရပြီးသာဒါတာရအောင်လွတ်မှာပါ။ကျွန်တော်တို့လေဗနွန်မှာအောင်မြင်စွာလုပ်ခဲ့တဲ့လူမျိုးပေါ့။ဒါကြောင့်လေဗနွန်ကဒီလောက်ထိအရေးပါတာပါ။လေဗနွန်ကဒီဒေသတော်ဝင်မှာဒီမျိုးစုနဲ့ဘာသာရေးပေါင်းစုတန်းတူညီမျှရှင်သာနိုင်ရန်ကိုတက်စီပြနိုင်တဲ့ဒီကနေ့တိုင်တစ်ခုတည်းသောနမူနာကောင်းတစ်ခုဖြစ်နေမှာပါ။စစ်ပွဲပြီးတဲ့နေ့ကျရင်ကျွန်တော်ဒီဆုံးဖြတ်ချက်တွေလွတ်ဆောင်သွားမယ်ကျင်ညာသွားမယ်ရှင်းလင်းချက်ပေးမယ်ဒါပေမဲ့ပြည်ထောင်နိုင်ငံအနေနဲ့လူလာတဲ့ပြစ်စင်တွေကတော့နောက်နေ့နှစ်စန်းပိုင်းမှာပေါ်ထွက်လာမှာပါအဲ့ဒီမှာကျွန်တော်တို့ကပနမခြေလန်းလန်းဖြစ်ပြီးဘာသာအစားရဲ့ကိုယ်စားလှယ်တွေလည်းရှိနေလိမ့်မယ်ဒါပေမဲ့အဲ့ဒီအခါမှာစန့်ကျင်ဘက်အင်အားစုတွေရဲ့ကိုယ်စားလှယ်တွေအားလုံးလာရောက်နိုင်မှုကိုပုံမျှော်လင့်ပါတယ်အဲ့ဒီကြောင့်မို့ပဲဘာသာကြောင့်ကိုယ့်ရဲ့လုံခြုံရေးရာစီးရီးယားကနေထွက်ခွာခဲ့သူတွေကိုလည်းပါဝင်လာစေချင်ပါတယ်တို့တွေကအခုလေဗနွန်ဂျော်ဒန်တူရကီနဲ့အမေရိကန်ကနေဒါနဲ့ဥရောပနိုင်ငံတွေရောက်နေကြတယ်ကျွန်တော်တို့ဒီမိုကရေစီလမ်းကြောင်းကိုဖော်ဆောင်နေကြရင်တို့တွေကကိုယ်စားပြုအောင်မှာဖြစ်ပြီးတို့တွေမဲပေးခွင့်ရှိရမှာဖြစ်ပါတယ်